တင်းနေတင်ပြပြခြင်းတဲ့အကြောင်းအရာလေးကတော့အရာတော်မုံရွာလမ်းမှာစစ်ကောင်စီတပ်မိုင်းရှင်းလင်းစင်မှာပေါက်ကွဲပြီးစစ်သား၄ဦးသေဆုံးလူဒေသခံကောက်ွေးတက်တီပြောကြတဲ့အကြောင်းအရာလေးပါမုံရွာမြို့နယ်အရာတော်မုံရွာလမ်းမှာရှင်းနေပူရွာနဲ့တာစီရွာကြမှာစစ်ပါစစ်တပ်သားတွေမိုင်းရှင်းလင်းလုပ်နေစဉ်မိုင်းလေးလုံးပောက်ခွဲခဲ့ပြီးစစ်သား၄ဦးသေဆုံးသွားကြောင်းတရင်လူပြောက်ကြားဖွဲ့ထံကသိရပါတယ်။ချိန်မှန်နေ့ကပောက်ခွဲမှုဖြစ်တဲ့နေရာကိုစစ်ပါစစ်တပ်သားအင်အား40ခန့်နဲ့ဒီကနေ့မိုးဝေဘာလ13ရက်မနက်09:45မိနစ်မှာမိုင်းရှင်းလင်းလာလို့စင်မှာပောက်ခွဲခဲ့တာဖြစ်ပါတယ်။ဒီနေ့ကတရားရတာကတော့10လုံးလောက်ရှိမယ်လို့ခန့်မှန်းရတယ်။10လုံးလောက်ထောင်တာမှာနှစ်ဆိုင်ခွဲထားတာကို6လုံးတစ်ဆိုင်နဲ့ခွဲခဲ့တာ။ဒီကနေ့ကျန်တဲ့၄လုံးကသူတို့ရှင်းလင်းရေးလုပ်ရင်းပေါက်တာလို့သတင်းလို့ပြောကြားတက်ဖို့ပြုမှာပြောပါတယ်။အစောပိုင်းတက်ခတ်မှုကိုပစ်ချင်းစင်မျိုးကိုခွဲကားမှုဆောင်ပြီးသတင်းလို့ပြောကြားတက်ဖို့အရာတော်ဖုန်းနိုင်ပေရဲ့ ABN ပေရဲ့တမန်တော်ပြောကြားတက်ဖို့အရာတော်ဖဲကွန်ဖို့ EF2 နဲ့နိုင်ကတော့လည်းလက် KORN တို့မဟာမိတ်ချုပ်ရဲ့ကပူပေါင်းလှုပ်ဆောင်ပေးတာဖြစ်ပါတယ်။နိုဝင်ဘာလ12ရက်နေ့လယ်တနားမိနစ်30မှာလည်းရဲတပ်ဖွဲ့ဝင်တွေစီးနင်းလိုက်ပါလာတဲ့အင်စီကောက်ကိုမော်ရွာလျှက်စီအဖွဲ့မော်ရွာလိုက်တင်ပေးရကမိုင်းဆွဲတိုက်ခိုက်ခဲ့ရမှာစကန်မှုတည်ဆောင်သွားကြောင်း၎င်းတို့ဖွဲ့ကထုတ်ပြန်ထားပါတယ်ရှင်။ဒီနေ့တင်ပြပြခြင်းတဲ့အကြောင်းအရာလေးကတော့ပညာရေးမှုရုံးကနန်းစီရီယံရုံးစီနဲ့စနီးပြည်သူဆီယာမကိုစစ်ကောင်စီကဖမ်းထားပြီး3ရက်ကြာတဲ့အထိဆက်သွယ်ပြစ်တောက်နေလို့ဆိုတဲ့အကြောင်းအရာလေးပါ။ကျမတို့ရဲ့ဒီလိုမျိုးညဉ့်ရေမှုရောမှာတာဝန်ထမ်းဆောင်နေတဲ့ရုံးစင်းဖြစ်တဲ့ဦးကျော်စုံနဲ့၎င်းရဲ့စနီးကျောင်းဆရာမဒေါ်တပြည်ဦးနိုဘာလာစင်ရီကစစ်ကောင်စီတပ်ဖွဲ့ဝင်တွေဖမ်းဆီးသွားတယ်လို့သိရပါတယ်။နိုဘာလာစင်ရီရဲ့ညနေပိုင်းမှာ၎င်းတို့နေထိုင်ရာရေတားရေကွက်မိခရီနေကနေစစ်ကောင်စီတပ်ဖွဲ့ဝင်တွေလာရောက်ဖမ်းဆီးခေါ်ဆောင်သွားတာဖြစ်တယ်လို့ဒေသမိပါပြောပါတယ်။ဦးကျော်စုကလေကွင်းမြို့နယ်ပညာရေးမှုရုံးမှာကွန်ပျူတာမှုရုံးစင်းအဖြစ်လုပ်ကိုင်နေတာဖြစ်ပြီး၎င်းရဲ့အမျိုးသမီးကရှင်းမွန်တက်ယူခမရ214ရဲ့ကျောင်းအုပ်ဖြစ်တယ်လို့၎င်းတို့နဲ့နေဆက်ကလေးကဆိုပါတယ်မိသည့်အတွက်ကြောင့်၎င်းတို့ကိုဖမ်းဆီးထားတယ်ဆိုတာကိုတော့အသေးစားအတည်ပြုနိုင်ခြင်းမရှိသေးပဲဒီကနေ့အထိအဆက်အသွယ်မရရှိသေးကြောင်းနေဆက်ကလေးကပြောပါတယ်ဒါအပြင်ပြည်တော်သားရက်ွက်ရင်းစင်လေးနဲ့မှနေထိုင်တဲ့အသက်90ရွေးရှိတဲ့စိုက်ကယ်ပြင်ဆင်ဦးဟန်စုကိုနိုဝင်ဘာလ10ရက်နေ့ညပိုင်းက၎င်းရဲ့နေအိမ်ကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေလာရောက်ခေါ်ဆောင်သွားတယ်လို့သိရပါတယ်သူကအသာမန်စိုက်ကယ်ပြင်နေသူပဲမိဆက်ပုံပါလို့လည်းပြင်ပြီးတယ်မြို့နယ်ကပရဟိတအသင်းတကူမှလည်းသူအားတက်တယ်လို့လုပ်ခဲ့တယ်သူနေ့ကနေ့နိုင်ရက်တခုမှသူနဲ့စကားပြောခဲ့သေးတာအခုသူ့ကိုရိုက်နှက်ထားတယ်ပြောတယ်။တေရောမသေးကြဘူးလို့မိသားစုနဲ့နေဆက်သူကပြောပါတယ်။ဦးဟန်စုကလည်းလဲကူ EPC ကိုပုံခွဲတဲ့ဖြစ်စဉ်မှာပါဝင်သူလို့ဆိုတာဖမ်းဆီးရလို့သိရပြီးတက်ဆိုင်ရာမျိုးနဲ့ရေစကန်ကိုဆက်သွင်းမြင်ရပြီပဲ။လက်ခံဖြေကြားခြင်းမရှိပါဘူးရှင့်။ဆက်လက်ပြီးတော့တောင်ပိုင်းတိုင်းစစ်ဌာနချုပ် Unity PDF အပတ်စဉ်နဲ့တင်တန်းစင်ပွဲပြုလုပ်တဲ့အကြောင်းအရာလေးပါ။မြို့သားညီညွတ်ရေးအစိုးရ NUG ရဲ့ပြည်သူ့ကာကွယ်ရေးတပ်မတော်အမိုင်းနဲ့စစ်ထောင်နာကြောင့် Unity PDF scan အပတ်စဉ်နဲ့တင်တန်းစင်ပွဲခန်းနာကိုဒီကနေ့နိုဘာလ13ရက်မှာပြုလုပ်ပါတယ်။တင်တန်းစင်ပွဲခန်းနာကို NUG ရဲ့အလို့သမားဝင်ကြီးဌာနဒုတိယဝင်ကြီးဦးကျော်နေတောင်ပိုင်းနဲ့စစ်ထောင်နာကြောင့်တင်တန်းရေးရာတောင်ဝင်ကဦးကောင်းကျော်နဲ့လွတ်တော်ကိုယ်စားလှယ်တချို့တက်ရောက်ခဲ့ပါတယ်။တင်တန်းစင်ပွဲခန်းနာမှာကာကွယ်ရေးဝင်ကြီးဦးရီမုံကပြပူတဲ့တဝင်လောက်ကိုတောင်ပိုင်းနဲ့စစ်ထောင်နာကြောင့်တင်တန်းရေးရာတောင်ဝင်ကဦးကောင်းကျော်ကဖတ်ကြားခဲ့ပါတယ်။ကျွန်တော်တို့စကန်ကတော့ NUG ရဲ့ညွှန်ကြားမှုတိုင်းဆောင်ရွက်နေတဲ့စကန်တစ်ခုဖြစ်ပြီးတော်လန်ရေးအစဉ်၅စဉ်ရဲ့စုဖွဲ့မှုစင်မှာပါရှိပါတယ်။ဒီချိန်မှာတော့အလှူရှင်တွေရဲ့အကူအညီထောက်ပံ့မှုတွေလွှတ်ဆောင်နေတာရှိပါတယ်။လက်နက်တချို့လည်းတပ်ဆင်ထားပေးပါပြီ။ NUG ရဲ့အကူအညီထောက်ပံ့မှုတွေလည်းမကြခင်ရရှိတော့မှာလို့တော်လန်ရေးရဲ့မြို့သိမ်းတိုက်ပွဲတွေအတွက်ကျွန်တော်တို့ကြိုတင်ပြင်ဆင်နေပါပြီလို့ Unity PDF စကန်တောင်းရှိသူတို့ကပြောပါတယ်ရှင်။ဒါတော့အခုလက်တော်ဖြစ်ပေါ်နေတဲ့အခါမှာကျွန်တော်တို့ကတစ်ခါပြန်ကိုယ့်ရဲ့ရန်သူကိုတင်ပေးဒါမဟုတ်ပေမဲ့လို့ချွတ်တွက်တာမျိုးတွေရှိတတ်ပါတယ်တို့တော်လိုင်းရေးတရက်ကိုဆင်နွှဲတဲ့အခါမှာကိုယ့်ဘက်ကအားနေချက်မှန်သမျှကိုလည်းမမှန်ကန်ကန်သိရှိပြီးတော့အားနေချက်တွေအတားအကျတွေဖြစ်လာအောင်ပြောင်းလဲနိုင်တဲ့ပြန်လည်တုံ့တန်မှုအကောင်းမှုလိုအပ်ပါတယ်အချိန်ထဲမှာကိုယ်ရင်ဆိုင်နေရတဲ့ရန်သူဟာ90တိုင်းပြည်ကိုလက်နဲ့အားကိုးနဲ့ချေလက်စိုးမိုးလာပြီးတော့အမြဲတမ်းကျွန်တော်တို့ပြည်စီညီညွတ်မရအောင်တွေးခွဲအုပ်ချုပ်တဲ့ဤသတ်ရှုဖြုတ်ခွဲတဲ့ဤတွေနဲ့အုပ်ချုပ်လာတဲ့အာဏာရှင်ဇိုးတွေဖက်ဆက်ဆန်တဲ့အာဏာစစ်အာဏာရှင်တွေဖြစ်တယ်ဆိုတာကိုရှော့မတွေ့ကြဘူးကျွန်တော်တတိပေးချင်ပါဘာကြောင့်လဲဆိုတော့ကျွန်တော်တို့တွေကကျွန်တော်တိုင်းပြည်ရဲ့တမိုင်းကြောင်းမှာသူတစ်ဖြစ်တော့ကျွန်တော်ဒီမိုကရေစီလှုပ်ရှားမှုတွေတမိုင်းကြောင်းမှာကြည့်ခဲ့လို့ရှိရင်ကျွန်တော်တို့ကိုကျွန်တော်တို့ပြန်သုံးသပ်တာအားနည်းပြီးတော့ရန်သူကိုဝေဖန်တာပို့ပြီးတော့အားကောင်းနေရှိပါတယ်။အကြောင်းမလို့ကျွန်တော်ရန်သူကိုလည်းပဲတိုင်းပြည်ရန်သူကိုလည်းပဲကျွန်တော်ချင်းချင်းလေးလေးအမှန်တိုင်းမြင်ဖို့လိုအပ်ပါတယ်။ထင်ကြီးဖို့ဘယ်လိုသလိုထင်သေးလို့မရပါဘူး။ကျွန်တော်ကိုကျွန်တော်တို့လည်းထင်
ကြီးဖို့မလိုသလိုထင်သေးလို့လည်းမဖြစ်ပါဘူး။အကြောင်းကျွန်တော်တို့လည်းကိုယ့်ကိုယ်ကိုရည်တွေးပြဝအောင်စူးစမ်းကြရမယ်။ရန်သူကိုလည်းချော့မတွက်ဖဲနဲ့တကယ်လိုအပ်နေတဲ့ပြောင်းတဲ့တယောက်ကိုကျွန်တော်တို့အပြန်လန်ယုံကြည်မှုတွေတည်ဆောက်နိုင်ရမယ်။အပြန်လန်လေးစားအသိမှပြုမှုတွေကျွန်တော်စစ်လက်ခံပါသည်တဲ့စစ်လက်ခံပါအောင်လုပ်နိုင်ရမယ်။အဲ့ဒီအခြေခံသဘောတရားတွေပုံမှန်မူတည်တဲ့လက်တွေ့ကြတဲ့စုဖွဲ့မှုတွေကိုဆောင်ရွက်နိုင်ရမယ်။ဥပမာအဖြစ်စီရင်မှာအခုဥတွဲစစ်ကော်မရှင်လို့ဟာမျိုးပေါ့နော်။အဲ့ဒါကျွန်တော်တို့အင်တာမအကောင်းနဲ့တိုးတက်ဖြစ်ပေါ်မှာခုဖြစ်ပါဒါပေမဲ့အဲ့ဒီစစ်ကော်မရှင်ဟာအင်မတန်မှအရေးပါတဲ့အနေအထားမှာရှိတယ်ဒီကနေ့တော်လိုင်းရေးမှာခုနကရန်သူဘက်ကတိုက်ခိုက်နေတဲ့ကျွန်တော်ချမ်းဖက်အားစုတွေလို့ဘာလို့ဖြစ်လာတယ်မဖြစ်လာဘူးဆိုတဲ့ကိစ္စဟာအဲ့ဒီဥတွဲစစ်ကော်မရှင်ရဲ့ပုတ်ချုပ်စီမံခန့်ခွဲမှုအရေးသွေးအစုဖွဲ့မှုတွေဘလောက်ကြစ်လက်ခံပါလဲဆိုတဲ့အနေအထားပေါ်မှာအများကြီးမူတည်ပါတယ်လို့ကျွန်တော်ပြောကြားချင်ပါတယ်ခင်ဗျာဒီတော့ကျွန်တော်အနေနဲ့အခုဆိုနေစာကိုကျွန်တော်ပြောနေတယ်ဟုတ်ပြီ။ဘာလို့နေစာလဲ။ယာကောနဲ့ဘရောချစ်ပင်နဲ့ကိုစာတိဘဟုဆိုတော့လွယ်တဲ့အစားဟော။လာတရှောင်းမစကောစီရဲ့စစ်တန်ကအဲ့ဒါအရာကိုဖြတ်စီဖို့ဆူဆူပွရအတွက်အခုဆိုရတော့ဖြားဖြားပေါ်လစီကိုအတူပြီးတော့ချစ်ပင်နဲ့ကိုသူတို့ကဖြားဖြားကိုလက်နဲ့တပွဲအတူပြီးတော့ချနေတာကိုကာဆူရောကျွန်တော်အနေနဲ့ကုလသမေကာတော်လကောအမေကဘယ်နိုင်ငံမှဆိုပေါ့နော်ရန်ကုန်ကဒီပြောစစ်ကောင်စစ်စီကဲလို့တော့မလို့ချစ်ပင်နဲ့ကလာခိုင်းနေဆိုရင်လူတွေတိတ်ပြီးမှနောက်ပိုင်းမှာပဲရောက်ရောက်မှာပေါ့အဲ့တော့လာတော့ရမှာအပြောက်ဆုံးနဲ့ဒါဖြတ်စစ်ကတော့ဒါမလွတ်မဆောင်ဖြစ်တယ်တစ်ခါကပြောမယ်ဆိုရင်ဒီတရားနဲ့ဆက်ကနေပြီးတော့ချစ်ပင်နဲ့ကိုတွားဖို့ကိုဆွေအကြမ်းမှာအကြဖက်တမစစ်ကောင်စီစတာတယ်လည်းမရှိဘူးစီပြောပဲဆိုရင်နော်ဘုံပြန်မရှိဘူးကျဲမရှိဘာမရှိလုံးလုံးလာတော့လို့ရတယ်အေးလို့ရခုန်နေတူပဲထိုင်နေတာအဲ့ဒါတော့ချစ်ပင်နဲ့ကိုတွားလာမှာကဖြတ်စီမဲ့တိုက်ခိုက်မဲ့စစ်ဘုံချုပ်ဒီကအဲ့မှာဘုတ်ချက်လေးနဲ့ဆောင်နေတယ်အဲ့မှာနော်ဒီအမှုနဲ့ဆောင်နေနော်အဲ့မှာလက်ဝဲနဲ့ဆောင်နေဒီလိုခြားတာပိတာလည်းဖြစ်နေဆိုတော့ကျွန်တော်ပြောနေတာကတော့လက်တွေးဆာနာကိုလို့ရအောင်လက်တွေးဖြစ်နာကိုလို့ရအောင်ဒီအချိန်ဒီလူကတည်နေပြီဒီအချိန်ဒီလူကနော်ကျွန်တော်ပြောဟုတ်အခြေတော်မရှိတော့ဒါကြောင့်မလို့အများဆုံးတော့ပါဆိုတာကိုကျွန်တော်ကနောက်ဆုံးတော့နေတာဖြစ်နေနောက်ဆုံးကတော့ဘယ် COVID-19 တော့လကောင်းလူတန်းချင်းစာနာထောက်ထားကူညီတော့လကောင်းအကြဖဲစစ်ကောင်စီလက်ထက်မှတဆင့်မတော်ခိုင်နေဆိုတာကျွန်တော်ရဲ့နောက်ဆုံးပြောနေတာဖြစ်နေတကယ်လို့များနာမထောက်ပဲနဲ့တချို့နိုင်ငံတွေဆိုတော့တွားကုန်မှာပေါ့ British စကားမြောင်းလက်ထက်ကနေပေါ့ဘယ်လိုပြီးမစမတော်တင်နေဘယ်ပီတူလူထူမှာမြောင်းလက်ထက်ကသမီးကိုတွားဆောင်မှာမဟုတ်လို့တင်တယ်ကျွန်တော်ကတတ်ပြင်းတဲ့လူရှိကိုဘယ်လိုကျွန်တော်ဘယ်တွားယူမလဲဒါတော့တစ်ခါပြောမယ်ဆိုတော့ common sense လို့ထင်ပါတယ်ရှင်းပါ